်ကြီးကဆိုင်တွေမှာဝိုင်းပီးရဲ့ရှင်းလိုင်းတွေရဲ့နေနဲ့အချိန်ကြာမြင့်စွာတန်းစီဆောင်ဆိုင်နေရတာကြောင့်တိတန့်ဂတ်စ်ဖြစ်နိုင်ရန်တိုင်းရဆိုးရအဖွဲ့ထံတင်ပြထားတယ်လို့ဝိုင်းဟာတီစီကနေသိရပါတယ်ဝိုင်းပီးရဲ့ရှင်တွေရဲ့နေနဲ့လျက်စစ်မီပြတ်တောက်မှုနဲ့စီဖြည့်စင်အချိန်ကြာမြင့်စွာဆောင်ဆိုင်နေရတာတွေရှိနေတာကြောင့်ရင်းအစည်းရေလုံလောက်စွာထွက်ရှိနိုင်ခြင်းမရှိတာကြောင့်အခုလိုတင်ပြထားတာဖြစ်တယ်လို့ဆိုပါတယ်တိုင်းဒေသကြီးအစိုးရအဖွဲ့ထံတင်ပြထားမှုအခြေအနေနဲ့ပတ်သက်ပြီးဝိုင်းအားတီစီမှတွက်ဖက်တွင်ရေမှုဥလျံကျင်မန်ကဝိုင်းMGကိုခုလိုပဲပြောပါရယ်အဲ့ဒါကျွန်တော်ဟိုဟာလေးသူတို့ကတော့ညှိထားတယ်ကျွန်တော်တင်ပြတာပေါ့နော်တိုင်းစုကအဲ့ဒါကိုတင်ပြတာကျွန်တော်ဟိုစာပေါ့ရှင်းနေပိုင်ရအလုံးပေါင်း50တိုင်ရှိတာပေါ့နော်အဲ့မှာကျွန်တော်တို့ကဒီ YBS ညတုံးဆက်တစ်ဆိုင်မှာကျွန်တော်ဖြည့်တယ်30တစ်ဆိုင်မှာဟိုကျွန်တော် YBS စီတန်ပေးတာ20ဆိုင်ရှိတာပေါ့အဲ့30တစ်ဆိုင်လုံးလို့ကျွန်တော်တို့ YBS စီတန်ပေးဖို့တော့ကျွန်တော်တင်ပြထားတာရှိတယ်เนาะအဲ့ဒီအဖြေတော့မရသေးဘူးပေါ့เนาะကျွန်တော်ညှိနှိုင်းထားပါเนาะအဲ့ဒါလေးဘုန်းစာပေါ့ကျွန်တော်တို့ CNG ဆိုင်ဒီမှာ YBS ထဲနဲ့ CNG ဆိုင်ဒီမှာတခြား taxi တို့ပေါ့ဂျန်နက်ကားဒီလို့တော့ကျွန်တော်ဒီမှာဟောကြာတာပေါ့ဗျကြာတယ်ကြာတယ်နီးမလာတဲ့ချင်းဆိုအဆင်မပြေဘူးတော့အဲ့ကြောင့်မလို့တော့လူတော့လှုပ်ထားတာရှိပါတယ်ဟုတ်ကဲ့ဒီလိုနေထားပါတယ်နော်ရန်ကုန်တိုင်းဒေသကြီးမှာ CNG တဘာဝတန်းငွေရဲ့ရောင်းဆိုင်ပေါင်း42ဆိုင်ရှိတဲ့အထက်မှာ YBS ရှင်တွေအနေနဲ့32ဆိုင်မှာဖြည့်တင်းနေကြတာဖြစ်တယ်လို့သိရပါတယ်ဒါပေမဲ့၈ဆိုင်လောက်မှာတော့တခြားရှင်တွေနဲ့ဆက်သူဖြည့်ရတာဖြစ်တဲ့အတွက်အဆင်မပြေမှုတွေရှိတယ်လို့သိရပါတယ်ရန်ကုန်တိုင်းဒေသကြီးအတွင်းပြည့်စွဲနေတဲ့ YBS ရှင်တွေအနေနဲ့20ရာခိုင်နှုန်းလောက်ဟာ CNG ဖြည့်ခြင်းအချိန်ကြာမြင့်စွာနဲ့စောင့်ဆိုင်နေရတာဖြစ်လို့အခုလိုတီးတန့်ဖြည့်တင်းနိုင်ဖို့ဆောင်ရွက်တာဖြစ်တဲ့တို့ YRTC တွက်ဖက်တွင်ရေးမှုဥလျံကျင့်မှန်ကပြောပါတယ်ရန်ကုန်တိုင်းဒေသကြီးအတွင်း CNG ရဲ့အသုံးပြုပြီးပြည့်စွဲနေတဲ့ YBS ရှင်စီ9000ကျော်ရှိပြီးရင်းလိုင်း136လိုင်းနဲ့ရှင်စီ3500ကျော်နဲ့ခရီးသည်13000ကျော်ကိုနေ့စဉ်ဝန်ဆောင်မှုပေးနေတာပဲဖြစ်ပါရဲ့ရှင်။